အလိုလိုတော့မအေးနိုင်ဘူးဆိုတဲ့တရားလေးပါအေးချမ်းမှုကိုဘုန်းကြီးတို့လူသားတွေတိုင်းမကကြံသောအပေသားတွေပါတောင်းတတယ်ဆိုတာကိုတော့ဒါစောရကတပ်ဖွဲ့မရှိဘူးတရှိဆိုရင်အေးချမ်းသောဆိုတဲ့အရာကိုမျှော်လင့်ကြတာပဲအဲ့မျှော်လင့်ခြင်းပဲလို့အေးချမ်းမှုဆိုတာကဆူတောင်းပြီးတော့အလိုလိုရောက်လာတတ်တဲ့တရားလားသူမဟုတ်ဘယ်ကမှမသိအလိုလိုပေါ်လာတတ်တဲ့တရားလားဒါကိုလက်တွေ့ကြကြစဉ်းစားကြည့်ရအောင်အဲ့အေးချမ်းမှုဆိုတာကိုမြတ်စွာဘုရားကအေးဖို့တရားတွေဟောတယ်မြတ်စွာဘုရားဟောသောတရားတွေထဲမှာအေးပါစေလို့ဆုတောင်းခိုင်းတာအရာတွေမပေါ့အေးခြင်းရင်လိုအပ်မဲ့အကျင့်တွေရှိတယ်ရန်လိုတတ်တဲ့သူကိုရန်မလိုဘဲနဲ့မေတ္တာပြန်ထားပြင်အေးမယ်ပြီးလို့ရှိရင်နှိမ့်ကြတဲ့သူတွေအပေါ်မှာအနိုင်ယူလို့စိတ်ဖြစ်နေတာမျိုးတွေကိုအနိုင်မယူဘဲနဲ့တဏှာတဲ့စိတ်ထားပြလိုက်ရင်အေးမယ်အဲ့တော့မေတ္တာထားပြရတာလို့တဏှာတဲ့စိတ်ထားပြရတာဆိုတာကဒီကိုယ့်ရဲ့စိတ်ကိုစိတ်နေစိတ်ထားကိုပြင်လိုက်ရစိတ်နဲ့စိတ်ထားကိုကြမ်းတာကလည်းနူးညံ့သွားအောင်ကြိုးစားယူရတယ်ကြင်ယူရတယ်ပြီးမတနာတတ်တဲ့စိတ်ကိုတနာတတ်တဲ့စိတ်ဖြစ်အောင်ကိုချင်းစာစိတ်တွေများများပွားတာပေါ့တနာတတ်တဲ့စိတ်ဖြစ်ဖို့ရအတွက်အော်သူ့နေရာမှာကိုသာဆိုရင်ဆိုတဲ့ကိုချင်းစာစိတ်ကိုခဏခဏပွားပေးရတယ်အဲဒီလိုအပူတွေထဲမှာငါဆိုရင်လည်းမခံနိုင်ဘူးအဲဒါမျိုးစသည်ဖြင့်နမူနာအဲ့လိုမျိုးလေးလေးထက်ကတက်ကပွားပေးရတာသူကအလုတ်လုတ်ရတယ်လေ့ကျင့်ရတယ်ဒါစိတ်ကိုလေ့ကျင့်တယ်လို့ခေါ်တယ်အစမတနာတက်ဘူးခဏခဏလေ့ကျင့်ပေးရင်လည်းတနာတက်လာတယ်ကိုဉ္စစာတက်လာဒါကလည်းအဲ့လိုကျင့်ယူမှဖြစ်တာကိုဒါကြောင့်မတနာတက်တဲ့သူတယောက်မှအေးချမ်းမှုဆိုတာမရှိဘူးမေတ္တာမရှိတဲ့သူတယောက်မှအေးချမ်းမှုဆိုတာမရှိဘူးအဲ့ဒီမေတ္တာမရှိသောမနာလိုအိတ်တာမစ္စရိယများသောလူတယောက်ကအေးချမ်းပါစေလို့ဘလောက်ဆုတောင်းဆုတောင်းသူ့ကိုလည်းအေးချမ်းပါစေလို့ဘလောက်ဆုပေးဆုပေးမပြေဘူး။သူကိုယ်တိုင်ကျင့်ရမယ်။သူကိုယ်တိုင်ပြုပြင်ရမယ်အရာကိုမပြုပြင်လို့။အဓိကအကြဆုံးကတော့ပဝင်းကျင်မှာကြည့်လိုက်တဲ့အခါဟောဟိုလူကတော့စီဝါရေးအစဉ်ပြေသွားတယ်။ဘယ်လူကတော့အလုပ်ရသွားတယ်စားတယ်။ကိုမရတဲ့အချိန်တွေမှာကိုနှိမ့်တဲ့အချိန်တွေမှာသူများတွေရဲ့အမြင့်အပန့်တွေကိုမကြားနိုင်ဘူးမနာလိုစိတ်ဖြစ်တယ်။အဲ့အဲ့နေရာမျိုးမှာအဲ့မနာလိုစိတ်ဖြစ်လိုက်တဲ့အတွက်ကြောင့်သူကနောက်ထပ်ကုသိုလ်အခွင့်အလမ်းပါပိတ်သွားတာဖြစ်တဲ့အတွက်ကြောင့်ကို့အတွက်နောက်ထပ်ရမယ့်အခွင့်အလမ်းတွေလည်းဖြစ်เสียမှာမရှိတော့ပိတ်သွားတတ်တဲ့အတွက်ကြောင့်မနာလိုစိတ်ကိုမဖြစ်အောင်ထားပြီးတော့ဝမ်းသာတဲ့စိတ်ကိုဖြစ်အောင်မွေးယူပါတယ်။အဲ့ဝမ်းသာတဲ့စိတ်ကသူများရဲ့အောင်မြင်မှုကိုဝမ်းသာတဲ့စိတ်ကကုသိုလ်ကုသိုလ်တက်ခံရှိမှနောက်တစ်ခုသူအကျိုးပေးဆိုတာလာတာကိုဒီတော့ကိုကလက်တွေ့ကြကြစိတ်ကသူတော်ရဲ့အောင်မြင်မှုကိုဝမ်းသာနိုင်အောင်စိတ်လေ့ကျင့်ခံခဏခဏလုပ်ပေးရတယ်။ရန်သူကပဲအောင်မြင်သွားသွားဘလို့လူကပဲအောင်မြင်သွားသွား။အော်ကြိုးစားမှုနဲ့ထိုက်တန်စွာရရှိသွားတာပဲဆိုတဲ့စိတ်ကိုမွေးနိုင်ရမယ်။အဲတော့မှအေးချမ်းမှုဆိုတာရောက်လာတယ်။မဟုတ်ရင်အေးချမ်းမှုကအလိုလိုရောက်မလာဘူး။သူတော်ဘာပေါ်မှာမနာလို့စိတ်တွေအများကြီးပွားနေပြီးတော့အေးချမ်းပါစေလို့ဆိုတောင်းပေတော့မှမပြေဘူး။ဒါကြောင့်အဲအေးချမ်းမှုဆိုတာအလိုလိုရောက်မလာဘူး။အလိုလိုလည်းမအေးနိုင်ဘူးဆိုတော့အများရန်သတိထားပါ။နောက်လောကရဲ့အတိုက်အခိုက်ကိုပဝင်ခြင်းကိုရုပ်စွာဆုံးကိုမိသားစုတည်းမှာတော်မှာပဲတခါတလေကြာရင်ရှင်ပြိုင်တာတွေတိုက်ခိုက်တာတွေရှိတယ်။အဲလိုခါမျိုးကြလို့ရှိရင်ကိုကဒီရှင်ပြိုင်မှုတိုက်ခိုက်မှုစတဲ့အရာတွေကိုသူ့ကိုကယူမဆိုင်ပဲသူ့ကိုလိလူရှူပြီးတော့ကိုယ့်အလုပ်ပဲကိုယ်အာရုံဆိုင်လုပ်တတ်တဲ့အကျင့်လိလူရှူခြင်းအကျင့်လုပ်ပေးရလိလူရှူနိုင်ပါမှအေးမှလိလူမရှူနိုင်မအေးဘူးအဲ့တော့မြတ်စွာဘုရားဟောတဲ့ဒီမေတ္တာတို့ကရုဏာတို့မုဒိတာတို့ဥပေက္ခာတို့ကအေးဖို့အခြေခံကျင့်စဉ်လေသူ့ထက်မှပို့ပြီးတော့မြင်သွားတယ်ဆိုတာမျိုးကြတော့အဲကြားလိုက်လဲကြားကမြပဲမြင်လိုက်လဲမြင်ကမြပဲမြင်တယ်မြင်တယ်မြင်တယ်လို့မှတ်ကြားတယ်ကြားတယ်ကြားတယ်လို့မှတ်စသည်ဖြင့်အကုန်လုံးပေါ့အကုန်မှတ်လို့ရတာလေတရားပဲမှတ်ပြီးတော့သူကနောက်ထပ်အာဟုသူမပွားအောင်နေလိုက်တယ်အဲ့လိုနေမှအေးတယ်အ
ဲ့လိုမနေရင်အေးပါစေလို့ဘလောက်ဆူတောင်းဆူတောင်းအေးချမ်းမှုရောက်မလာဘူး။အော်ကြုံနေရတဲ့လောကဓာတ်ကိုလည်းအော်လောကဓာတ်ဆိုတာလူတိုင်းကြုံရတဲ့သဘောတရားပဲ။အဲ့ဒီလောကဓာတ်တွေဆိုတာလည်းမြဲသောတရားတွေမဟုတ်ဘူး။ခဏသာတည်တာပဲ။မြင့်ကျင်တဲ့အခါမြင်ပါပဲ။နှိမ့်ကျင်တဲ့အခါနှိမ့်ပါပဲ။သူ့သဘာဝအတိုင်းအကြောင်းရှိလို့အကျိုးဖြစ်နေကြတာဒီလိုပဲသွားနေတာသဘာဝပဲ။ဆင်ကျင်လိုက်အေးသွားရင်အဲ့လိုမစင်ကြင်နိုင်လို့ရှင်ရတော့အာဘာဖြစ်လို့နေရတာလဲလူရဲ့သားနဲ့ဘာလို့မဖြစ်ရတာလဲဟောအထေကိုမြင့်နေပြန်တော့လဲပဲကဲမြင့်နေတဲ့နေရာကနေငါမြင့်တာကိုဘာဖြစ်လို့လူတွေကအနာလိုရတာလဲသူကမြင့်မြင့်နေနေတုံလုတ်အဲ့မတုံမလုတ်အောင်မြင့်လဲခဏဒီတာနေလဲခဏပဲဒီတာဒါတွေဟာခဏဒီလိုခဏပြတ်တဲ့အရာတွေနောက်ဆုံးကြတော့လဲထားခဲ့ရမယ့်အရာတွေပဲလို့နှလုံးသွင်းနိုင်တော့ကိုယ့်ရဲ့ယောနိတော်မနတိကာတော့မြတ်စွာဘုရားဟောတဲ့အတိုင်းနှလုံးသွင်းတော့မှအေးတာအဲ့လိုနှလုံးမသွင်းဘဲနဲ့ဆူတောင်းခြင်းတလို့ဆူတောင်းမပြည့်ဘူးလက်တွေ့ကြကြဘာသာရေးကိုလှုပ်ပါဘာသာရေးကိုဆူတောင်းရုံနဲ့မလှုပ်ပါနဲ့မြတ်စွာဘုရားဟောတော်တရားတော်တွေမေတ္တာတုတ်တံကအစအလကအလိုလျောက်ဖြစ်လာတာမဟုတ်ဘူးကျင့်ယူရတာအတော့ကျင့်ယူနိုင်တော့အပြင်အေးကြပါစေဆုတောင်းပေးပါတယ်ကဘာသူကဘာသားအပေါင်းအေးချမ်းကြပါစေ